မြန်မာပြည်မှာမြန်မာသချင်းတွေကိုတလေးတစားဆိုတတ်တဲ့သမီးတွေအမှတ်တရအားလုံးကជីជីပြူပြူជីជីကျန်တဲ့လက်ခုဩဘာပေးရင်နောက်တစ်ပုတ်များဘယ်လိုဖြစ်ပြောမလဲဆိုတာလေးသိစေချင်ပါတယ်ဟုတ်ကဲ့ပါအခုတစ်ပုတ်အနေနဲ့လွမ်းခွေဝေဝေလို့မြန်မာအတင်းလေးကိုရွေးချက်ထားပါတယ်ဒီဒီတီးဆီယံကတော့ကိုတက်ဖြစ်ပါတယ်ကိုတက်ရဲ့ဒီလေးနားဆင်ကြည့်ကြရအောင်ကျေးဇူးတင်ပါတယ်